grammatic number 8 မှာ ဒါ articles အကြောင်းနဲ့ ပတ်သက်ပြီး ပြောချင်ပါတယ်နော် articles ကနှစ်ခုရှိရပါဘော definite article နဲ့ indefinite article ဆိုပြီးတော့ so definite article ကa there ဖြစ်ပြီး indefinite article ကa a n နဲ့ဖြစ်ရ so the indefinite articles ရဲ့ ဘာတွေလဲဆိုတော့ a n နဲ့ အဲ့ဒီကောင်တွေ ဘာတွေအတွက် သုံးလဲဆိုရင် things that are mentioned for the first time so ပထမဦးဆုံး တိကျတယ်မတိကျတယ်ဘယ်လိုပြောမတိကျတဲ့အရာဝတ္ထုတွေအတွက်ပေါ့စခြင်းအပိုင်းမှာပြောလိုက်တဲ့ဟာတကူကဥပမာဆိုရင်ဘောလုံးတစ်လုံးရှိရယ်ပေါ့နော်ဘောလုံးတစ်လုံးရှိရယ်ဘောလုံးလုံးရှိရယ်ဆိုတာဘယ်ဘောလုံးလဲဆိုတာမသိဘူးโอเคဟိုဘောလုံးနေအများကြီးတွေကမှာတစ်လုံးကွာအဲ့တော့ဘယ်ဘောလုံးမှမသိတဲ့အတွက်ကြောင့်မလို့ဒါအဘောပေါ့ there is a ball ဆိုတာဘောလုံးတစ်လုံးရှိရယ်အဲ့လိုဖြစ်မှာပေါ့ဆိုတော့ the ball ပဲအဲ့လိုဖြစ်မှာပေါ့ so the ball is right over there the ball is on the table so ဒီမှာဆိုရင်တော့ example မှာဒါ doll အနေနဲ့သုံးတာပေါ့နော် the doll there is a doll on the table ဆိုရင်ဒါက table ပေါ်မှာအယုတ်ကလေးတစ်ယုတ်ရှိတယ်လို့ပြောတာ the doll is blue ဆိုအဲ့ဒီအယုတ်ကနော်ဒါအပြာရောင်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့အဲ့ဒီအယုတ်ဆိုတာဒါတေးကြတယ်တိတိကျကျညွှန်းတဲ့အတွက်ကြောင့် the သုံးပေးရပြီးတော့အရှေ့ရစာကြောင်းမှာကြတော့ဒါမတိကျတဲ့ဟာအယုတ်ကလေးတစ်ယုတ်လို့ပြောခြင်းတဲ့အတွက်ကြောင့်မို့လို့အ doll ကိုသုံးရတာဖြစ်ပါတယ်